ဟိုကျွန်တော်တို့လောက်လေးနဲ့လှမ်းပစ်တယ်လို့လူစားတဲ့အိမ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်ဒီပုံလေးကိုဒီအိမ်နေရာကိုကျွန်တော်လှမ်းပြီးတော့တပ်ပုံရိုက်တယ်ရိုက်ရင်းနဲ့အဲ့ပုံမှာအိမ်ပေါ်မှာကျွန်တော်အဖြူအင်းအဖြူရောင်နဲ့လူကြီးတစ်ခုတွေ့လိုက်တယ်အခုကျွန်တော်တပ်ပုံလှမ်းရိုက်လိုက်တဲ့အချိန်မှာအဲ့အဖြူရောင်အင်းအဖြူရောင်ဝတ်ထားတဲ့လူကတော့နည်းနည်းလေးရှောင်သွားပါတယ်
ကိုမြို့နယ်မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်အန်အယ်ဒီကိုစလေလောင်းမဲဆွဲစီယုံရေးစင်းရင်မကြီးပင်ဆိုတဲ့ကြေးရွာအဝင်မှာတားဆီးခံရပြီးပြစ်ခတ်ခံရတဲ့အတွက် အနရီကိုစလေလောင်းရဲ့ဇနီးရဲ့လေဘင်းကိုလောက်စလုံးထိမှန်ခဲ့တယ်လို့ဖြစ်စင်မှာပါဝင်သူတွေကပြောပါတယ်။အော်တော်ဘာလ၁၃ရက်နေ့မနေ့ပိုင်းကကြောက်စစ်လက်ကုံကြေးရွာကိုမဲဆွဲဖို့သွားရင်မကြီးပင်ကြေးရွာကိုဖျက်ဆီးသင့်မှာကြေးရွာသားတချို့ကကိုဗစ်ကြောင့်ဆိုပြီးရွာအော်တဲ့ဥယျာဉ်မခံတဲ့အတွက်နှစ်ဖက်အခြေတင်ဖြစ်နေတဲ့အချိန်မှာပြစ်ခတ်ခံခဲ့ရတာဖြစ်တယ်လို့အနရီကိုစလေ
ကျွန်တော်ကိုယ်စားလှယ်ဥမ္မောင်းနိုင်ကူနိုင်ကလည်းထွက်လာပြီးတော့အဲသူတို့အမျိုးသမီးတစ်ခွင်းနဲ့အဲကျွန်တော်နည်းနည်းဆွေးနွေးရပေါ့ရှင်းလင်းနေရအဲညနေခါမှာကျွန်တော်ဘေးကနေဒီကဒေါ်ဆန်းဆန်းကရက်နေတယ်ဒေါ်ဆန်းဆန်းကြီးကဘေးမှာကျွန်တော်ဒီမျိုးနဲ့အောင်နိုင်ရေးခွဲခေါင်းဆောင်ဥမ္မောင်းနိုင်ရက်နေရပေါ့ရက်နေတဲ့ခါကျတော့အဲ့ဒီမှာပဲကျွန်တော်နောက်ကနေမက်ဇလီဗင်ရှိတ
ไอ้บอสกายเมียอดีตด้วยลีดิฉอกลีด้วยจังไอ้ฉาจังนี่ลงมาဖြောဆိုอดีตจ้องเนี่ยอสิดิဖြောဆိုอบอนี่ถั่วจ๋าล่ะตะคุกๆเนี่ยปิดไล่ดิสัวเราจนตีดิอะเนี่ยจนปิดไล่ได้ลั้นจ้องโหไล่ขั่นมาပြီးတော့တစ်ချက်ไล่ကြည့်နေအဲ့လိုကြီးတဲ့အချိန်မှာပဲငင်ကျွန်တော်ဘေးကတော့စမ်းဟာဟေးတို့ကိုဂဲနဲ့ထုတယ်ဂဲနဲ့ထုတယ်တဲ့ငါလည်းဘင်းကိုပိတ်မှန်နေတဲ့ဆိုတော့ကြီးလိုက်တဲ့ခါကျတော့လ
့သူ့လိုအကြီးကိုဖုံးဆိုလာမှန်းတယ်အဲအဲ့ဒါလေးကြည့်ရတော့လော့ဆလုံးဖြစ်နေပါတော့အဲ့တော့ကျွန်တော်လောက်လေးနဲ့ပြစ်တယ်လို့ဆိုတာအခိုင်အမာဖြစ်သွားတယ်လော့စာတွေပါကျွန်တော်တို့ဟိုရတယ်ပေါ့နော်ပြစ်ခတ်ခံရတဲ့အတွက်လေဘင်းကိုထိမှန်ခဲ့ပြီမဲ့လော့ဆလုံးကအနေငယ်ပြော့နေတဲ့အတွက်ပြင်းပြင်းထန်ထန်တော့ဒဏ်ရာမရခဲ့ဘူးလို့ NRI ကိုယ်စားလှယ်လောင်းရဲ့ဇနီးဖြစ်သူကအခုလို့ပြောပါတယ်ကို့လာပြီးတော့မှလိုက်တဲ့အချက်ကဟာပြီလို့ခဲနေတော့ထုနေတယ်နဲ့လို့ငါလဲပြီးလာမှလည်းပေါ့ဆိုရင်အဲ့လိုလေပျော်လိုက်မျိုးတခါခဏနေကြတော့နောက်တစ်ချက်အဲ့ဘေးအကောင်လေးကိုဒါမှန်လိုက်တာအဲ့မှာချက်ချင်းကကြည့်လိုက်တော့လောက်စလုံးမှပြီးတော့ချက်ချင်းကောက်ယူထားလိုက်တယ်အဲ့ဒါလေးဟိုရဲစခန်းလာတော့လေအဲ့ဒါလေးကျွန်တော်တို့ပေးလိုက်ပါဆိုအဲ့နှလုံးလုံးကပေးလိုက်အခုလာနေရနေတော့ကလည်းအဲ့ဒီမကြီးပင်ရွာမှာပဲမဲဆွယ်ဖို့သွားရင်လားတူတားဆီးခံရတဲ့အတွက်လှည့်ပြန်လာခဲ့ရဘူးတယ်လို့ NRI ဘက်ကပြောပါတယ်။ရွာတွေကိုမဝင်မို့တားဆီးတဲ့အထက်မှာပြည်ခိုင်ဖြိုးအင်ကြီးဝတ်ထားသူတူဦးကိုတွေ့ရပြီးပြစ်ခတ်ခဲ့တာဟာလည်းပြည်ခိုင်ဖြိုးပါတီအလံထောင်ထားတဲ့အိမ်မော်ကနေဖြစ်နိုင်တယ်လို့ NRI ကိုယ်စားလှယ်လောင်းဦးကျော်တင့်ကပြောပါတယ်။ပြစ်လိုက်တဲ့နေရာကိုခံမှန်းတော့အဲကျွန်တော်တို့ရဲ့မျက်နှာရှင်းဆိုင်ပေါ့နော်။ကျွန်တော်တို့ကိုလှမ်းပစ်လို့ရတဲ့နေရာတနေရာပဲရှိပါတယ်။အဲ့ဒါဒီလမ်းရဲ့တစ်ဖက်ကပေါ့နော်။အဲမုံဆိုင်ဖွင့်ထားတဲ့အိမ်ပေါ့။အဲ့အိမ်ပေါ်တက်မှာကျွန်တော်လူရိတ်လည်းတွေးလိုက်တယ်အဖြူရောင်တဲ့လူရိတ်တစ်ခုတွေးလိုက်တယ်အဲ့ဒါနဲ့ကျွန်တော်ကအဲ့နေရာကိုလိုက်ပြီးတော့ဓာတ်ပုံလိုက်ရိုက်နေတာပေါ့လိုက်ရိုက်တဲ့ခါကျတော့အဲ့လူရိတ်ကပျောက်သွားတယ်ရှောင်သွားတဲ့သဘောပါအဲ့ဒီကလိုက်ရိုက်တဲ့ခါကျတော့ကျွန်တော်ဒီလောက်စာနဲ့လောက်လေးလာတဲ့လမ်းကြောင်းကိုကြိုက်တော့လေအဲ့တနေရာပဲပြစ်လို့ရတွေးတယ်အိမ်ပေါ်ဓာတ်ပုံနော်အဲ့ဒီအိမ်ကလည်းအကျန်းကန်ကြီးစိုင်းပုတ်နဲ့တင်ထားတယ်အကျန်းကန်ကြီးအလံနဲ့ထောင်ထားတဲ့အိမ်ပါအဲ့တော့အဲ့လိုတော့ကျွန်တော်တို့အဲ့နေရာကပဲပြစ်တယ်လို့တော့ယူဆတာပေါ့နော်ပြည်ခိုင်ပြိုးပါတီရဲ့ဥတ္တရသတိခရိုင်ဥက္ကဋ္ဌဦးငွေနေမောင်ကတော့ဒီကိစ္စနဲ့ပတ်သက်လို့ချိတ်ဆက်မေးမြန်းနေတော့ဖြစ်နေတဲ့အတွက်အသေးစိတ်မသိသေးကြောင်းပြောပါရယ်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတက်တေကန်လောက်စလုံးကိုရက်တက်ဖွဲ့ကိုအနှံထားပြီးတော့ NRD ဘက်ကအမှုဖွင့်မှုစီစဉ်နေပါတယ်ခင်ဗျာ